ကျွန်တော်ကတော့ဝန်ထမ်းမျိုးထိုက်ကောင်းဆိုတော့ကိုထုံးထုံးဖြစ်တာကျွန်တော်တို့ထိုက်ကား workshop ကိုမော်လမြိုင်တမ်မူကျလမ်းမကြီးစမ်းကြီးမိကွိုင်းဒီမှာဖွင့်လှစ်ထားပါတယ်ဟုတ်ကဲ့ကျွန်တော်တို့မော်လမြိုင်ထိုက်ကား workshop မှာ alignment ချိန်တာအောက်ပိုင်း service လုပ်တာစက်ပိုင်းဆိုင်ရာပြုပြင်တာမျိုးလုပ်ဆောင်ပေးနေပါတယ်ကျွန်တော်တို့ကာဝါရှိုးကို2018ခုနှစ်ကစပွင့်လာတာဆိုတော့အခုဆိုရင်7 နှစ်နီးပါးရှိနေပါပြီကျွန်တော်စေရနဲ့လက်တွဲရရင်ဆိုင်စာဖွင့်ခဲ့ရဆိုတော့အခုချိန်ဆို7 နှစ်နီးပါးရှိနေပါပြီစတေရီယာရဲ့ S3000 အင်ဂျင်ဝန်ကဓာတ်ဆီ3ကားအင်ဂျင်တွေထုတ်လုပ်တာဖြစ်ပါတယ်စေရီယာရဲ့ S3000 အင်ဂျင်ဝန်ကိုသုံးနေတဲ့လူတွေကတော့အင်ဂျင်ဝန်မခန်းဘူးအဆွဲရုံကောင်းတယ်လို့ပြန်လည်းပြောပြရတော့တတ်ပြရအောင်စေရီယာအင်ဂျင်ဝန်အနေနဲ့မြန်မာနိုင်ငံမှာနှစ်ပေါင်း30ပြည့်တော့မှဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ track ကောင်းကြောင်းနေစေရီယာအင်ဂျင်ဝန်ကိုစတဲ့တူတိုးတက်အောင်ရှင်းရအောင်လုပ်နေတာ